When the UN Accreditation Committee will convene to consider a request by Myanmar military regime to install issues and invite representatives of Myanmar to hold the world body. Babylon, Akuga, the Myanmar military gender, bono, Sikong Siga, Chumai Shinji Miaga, Accreditation Committee go challenge Luda through a town soda. Through a town soda to a the Noimama, Siwe Lubiame. Dame Erago, US, EU Nangamiaga, Naso Kainara. Eritrea Baloam Letro, the Bodhija Bayawale, Jonathan Tejao Shimbiame, a goody, the Samba Yamanesu, Dame Mamma left John Lemati, no Samba Yalu John of Jore. The Samba Yamanesu, Sikonsi, Tomai Shinjimia, Kuzle, Kula Magama, Labi, Megon Piora, Quimibu, Tony Lego, and you see Suana Bata Bibama Piorabu, a good Leshi Ucho Motongo, Jani Nineve. Memaning and Tamati Sat Harame, no Malati Dion. Editue, Sikonsiga, Megon Lamba Biogu Mabu, Editue, Ucho Motonga Pianle Pia Maga, a pay unine, Ucho Motondi, Dia Pine in Twima, Atampe Liniame. Low profile, Atlantis is a Niame, Sikonsi Utakadam Loabu, Kulam Magasim Yani. Pima, no Malama, Credition Comedy Look Order, Yuchoi Comedy. Kunanganga, see we come, Eddie Changama, Sikon Siga, Trocuzle, need to rain tine, the Setamu Utu Rango, Trocuzle, a pie, a deep view, see we Nuimalati, Roshuis, I mean, Nuimalajama, see we come. Todo American, eh, Uyoba Tamaga, Nangan Yagaro, Eddie Nuimala, see we gule, Naso Zigene, Suicide Zigene, Piojanaga, Eddie, see we masome, Macha, Machi. Ucho Motongo, Beta Maginia, Matazi, Jenna, that Leshi, a Kinchin Lupiore. The Ucho Motongo, Bedro, a Sandy Zinjari, and Yazuga. Any Ucho Motonga lady, but Ucho Motong will not represent the country's national unity government made up of outside Burmese leaders and anti-coup protesters. Ucho Motong di NUG soya ye ko zelero ma hobu de. Tadu shi shi lin lin pyo ha da. Da jaw mani ya do sin ma aw nang jai mu ji mani ga DVB ne interview ma era di tu ayay mwe pyo twa bi ba bi. Tru ti tha bi ba bi. Ba so Ucho Motong ga de se tru ti ko ti ma. Di foreign policy ga lu di daw. ติดเลยส่วนถ้าเราอนุญาตอโซยากันไม่ติดเสียหูจ้องไม่ใช่ป่าวถ้าเจ้าเลยมณีก็ดร.โดเซมมาอองก็อินเทอร์วิวดิมาอะเยิ้มมวยเปล่าตัวล่ะป่ะ Apparently there has been a quiet gentleman agreement that the current ambassador Leshi Tama Ucho Motong will keep Niame a low profile you know bedro koko lu Niame during high level week aku di high level week so aku di pat ma kula thamaka phun bwe lut de atwe kaba kaung song di tiaw bi tiaw mengun byo ma elo kaba kaung song di aku ya ni de asi wei ji ma ba ma lu byo yin no atan ma chein ne bo tru sit tak go sit kaung si go ma kaung chaung ma dai ma byo ne bo a dai twe tru le la bi do ไม่กลัวมาเบียวอ่ะแม่งก็တော့ตะยุกก็อเปยอยู่แล้ววะล่ะตะยุกก็ตาวะล่ะแม่งก็นกูเด้ก็ตูสิกกองซีบ่ดูมากูไม่ปิ๊บดูแต่ว่าแม่กูเบิกก็หลูอะตามาถั่วอย่างตรุย่าอ๋อหิอยู่วะล่ะตะยุกก็နိုင်ငံကြီးอตายะวะล่ะย่าอ๋อหิอยู่วะล่ะเออแล้วนอกซุงดา US အဲ့ဒါကတော့ဂျန်ဒမန်အဂရီမန့်လူကြီးလူကောင်းများသဘောတူညီချက်ပေါ့ဒါနောက်ွယ်ကနေပြီးဟိုင်းသဆန်နောက်ွယ်ရဲ့ဒါသဘောတူညီချက်ဝုတ်ယူစ်အစ်အပေါ်တူနတီတူအတက်ရီဂျင်းတဲ့ဒီစစ်ကောင်စီကိုအခွင့်အရေးတစ်ခုအနေနဲ့တိုက်ခိုက်တာမျိုးမလုပ်ရဘူးတဲ့အဲ့လိုပြောပါတယ်အဲ့တော့ဒါက The foreign policy mechanism, that
ဒါပေမဲ့ဒီရက်ပိုင်းမှာဥကြုံမိုးထွန်းကိုတိုင်မနေ့ကဒီနယူးယောက်မှာပြောသွားတဲ့အထက်မှာလေပြည်သူအင်အားပဲရှိပါတယ်ပြည်သူတွေထောက်ခံပေးပါသူလည်းအကောင်းဆုံးစူးစမ်းမယ်လို့ဥကြုံမိုးထွန်းလည်းအင်းကစကားကိုနည်းနည်းလေးပဲပြောပြီးဆင်းသွားလိုက်တယ်သူအများကြီးမပြောဘူးဒါဆိုရင်အခုတို့ပြောတဲ့ဂျန်နမန်အဂရီမန့်ကဟုတ်တယ်ပုံစံပဲပြီးတော့မနေ့ကဒေါ်စင်မောင်အောင်လေဒီမနေ့ကဒီပီပီနဲ့ဒီအ
ချက်ကတော့ဒီဒီဘယ်လိုပြောမလဲစစ်ကောင်စီရဲ့လူကိုအသိမှတ်ပြုနိုင်တယ်အဲ့ဒါကဘာလို့သူပြောလဲဆိုတော့နိုဝင်ဘာလမှာဒါအောင်ဆုံးဖြတ်မှာလीဒါတော်စင်မအောင်တို့သိထားပြီးသားဖြစ်ပါမှာအဲကြောင့်နိုဝင်ဘာလမှာဆုံးဖြတ်မှာဖြစ်တယ်ဒီကိစ္စကိုကျွန်တော်တို့အရှင်းပြောလို့မရသေးဘူးဘယ်လိုပြောမလဲဘယ်လိုပြောအွန်ဂိုယင်းပေါ့အဲ့တော့ပြောချင်တာကအခုအနေထားရအခုဒီ foreign policy magazine ရဲ့ပြောဆိုချက်များရမနေ့ကဥကြုံမထွန်းပြောဆိုချက်များဒေါ်စင်မအောင်နိုင်ငံတိုင်းဝန်ကြီးဒေါ်စင်မအောင်ရဲ့ပြောဆိုချက်များအရာကတော့ဖြစ်နိုင်မှုများတယ်ဒေသတစ်ခုကဒီအရင်ကနိုင်ငံခေါင်းဆောင်တွေလာရောက်မိကုန်းပြောတယ်ကုလသမဂ္ဂဖွင့်ပွဲဒီပထမတစ်ပတ်ပေါ့နှစ်ပတ်မှာစစ်ကောင်စီဘက်ကလည်းဘယ်သူမှလာလို့မရဘူးNUG ကိုလည်းအသိမှတ်မပြုသေးဘူး NUG ကိုလည်းအသိမှတ်မပြုသေးဘူးလက်ရှိ current เนาะလက်ရှိတာမတ်ကြီးဥကျော်မိုးထွန်းကိုပဲဆက်ထားမယ်ဒါပေမဲ့ဥကျော်မိုးထွန်းကတော့ NUG ကိုထောက်ခံတယ်လို့ပြောထားတယ်ဒီအတွက်ကြောင့်ဥကျော်မိုးထွန်းကသူတို့စစ်ကောင်စီကမလာတဲ့အတွက်မလာဘဲနေပေးရမှာဖြစ်တဲ့အတွက်ဥကျော်မိုးထွန်းကစစ်ကောင်စီကိုဒီလူကြီးလူကောင်းတွေအကုန်တက်နေတဲ့နိုင်ငံကောင်းဆောင်တွေတက်နေတဲ့ဒီတပတ်မှာမတိုက်ခိုက်ရဘူးအဲ့ဒါက gentleman agreement နဲ့ low profile နေပေးရမယ်။ပြီးမှဘယ်ဘသူကိုအတိအမှတ်ပြုမယ်ဆိုတဲ့ tradition comedy ကိုးနိုင်ငံပေါ့။အဲ့ဒီကိုးနိုင်ငံဆုံးဖြတ်ချက်ကိုနိုဝင်ဘာလတည့်ရွှေဆိုင်နေ။နိုဝင်ဘာလကျမှသူတို့ဆုံးဖြတ်မယ်။ဆုံးဖြတ်ပြီးွားမှဘသူကိုပေးမလဲအဲ့ဒီအချိန်မှပြောပြီးမှဟိုဒီအထွေထွေညီလာခံကိုတင်မယ်။သို့တော့ဒီ foreign policy magazine ရဲ့ပြောဆိုချက်များအရာတော့အမေရိကန်နိုင်ငံနဲ့ဥရောပသမဂ္ဂကတော့အဲ့ဒီ credential comedy နိုဝင်ဘာလဆုံးဖြတ်ချက်ကိုလည်းမဆုံးဖြတ်ဘဲနဲ့ရွှေ့ဆိုင်းစီခြင်းနဲ့တတ်နိုင်သမျှဆုံးဖြတ်ချက်ကြာလေကောင်းလေသူတို့ကတော့ဆုံးဖြတ်ချက်မကြလေကောင်းလေမဆုံးဖြတ်ရလေအောင်သူတို့ကအချိန်ဆွဲမယ်အဲ့ဒီအချိန်ဆွဲတာကလည်းဥကျော်မိုးထွန်းကိုပဲဆက်ထားခြင်းလို့အဲ့တော့ဥကျော်မိုးထွန်းသည်ဂျာနေဖြစ်ရမယ်ပြောချင်တာမတိုက်ခိုက်ရဘူးသို့တော်သေးကြတခုကဥကျော်မိုးထွန်းသည် NUG အစိုးရကိုထောက်ခံပါတယ်ဆိုပြီးတော့ပြောထားတယ်။ဥကျော်မိုးထွန်းသည်ကုလသမဂ္ဂရဲ့ဒီညီလာခံမှာအာဏာသိမ်းပြီးနောက်ပိုင်းမှာဒီစစ်ကောင်စီများကိုလက်မခံပါဘူးသူကိုယ်တိုင်လက်သုံးချောင်းထောင်ပြီးတော့ပြောထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကပါနေတာတော့အမှန်ပဲ။ဒါသို့တော့ဥကျော်မိုးထွန်းသည် NUG အစိုးရရဲ့ကိုယ်စားလှယ်တော့မဟုတ်ဘူး။မြန်မာနိုင်ငံရဲ့တာမတ်ပဲဘယ်သူဘက်မှမနေဘဲဂျားနေရမယ်သဘောသူတို့ပြောနေတာ။ဥကျော်မိုးထွန်းသည် low profile နေရမယ်။အဲ့ဒါကသူတို့ပေးထားတဲ့တန်ရေးတမန်ရေးအပေးယူပဲ။အဲ့တော့နိုင်ငံနိုင်ငံတန်တမန်စာမျက်နှာမှာအဲ့လိုမျိုးအပြည့်အယူအညှိနှိုင်းနေရှိတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကဘာမှတပြားတစ်ချက်မှပေးစရာမလိုဘူး။အမေရိကန်ကိုလည်းပေးစရာမလိုဘူး။ကုလသမဂ္ဂကိုလည်းပေးစရာမလိုဘူး။ EU ကိုလည်းပေးစရာမလိုဘူး။စစ်ကောင်စီကတော့ကျွပိုင်ကြီးများကတော့တရုတ်ကိုဘာတွေပေးလိုက်လဲသူတို့အသိဆုံးဖြစ်မှာပဲ။